ရခိုင်ပြည်နယ်ကနေနေပြည်တော်နဲ့တခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေကိုအကြောင်းမျိုးမျိုးကြောင့်ရောက်ရှိနေသူတွေဟာသက်ဆိုင်ရာအဖွဲ့အစည်းများနဲ့စက်မာရေးဌာနကိုစက်တင်ဘာ၁၂ရက်နေ့နောက်ဆုံးထားတင်မပို့ရင်အရေးယူဆောင်ရွက်သွားမယ်လို့ COVID-19 ကာကွယ်ထိန်းချုပ်ကူฎရရေးအမျိုးသားအဆင့်ဗဟိုကော်မတီကနေ စက်တင်ဘာလ၈ရက်နေ့ကအသီးပေးထုတ်ပြန်လိုက်ပါတယ်။တရင်ပေးဖို့ပြက်ကွက်သူတရင်ကိုဖုံးကွယ်ပေးထားသူတွေကိုတဘာဝဘီအန်ဒီရဲ့ဆိုင်းယားစီမံခန့်ခွဲမှုဥပဒေနဲ့အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်ကနေရငုတ်တိုင်းဒေသကြီးကိုလေရင်နဲ့လာရောက်သူ5406ဦးရှိပါတယ်။ဖုန်းနဲ့ဆက်သွယ်လို့ရသူ2622ဦးနဲ့1525ဦးပဲ သက်ဆိုင်ရာကိုတရင်ပေးပို့ပြီးတော့ကြံရှိသူတွေကဆက်တွေ့မရတာနဲ့တရင်မပေးပို့တာတွေရှိပါရဲ့ရှင်။